ရောင်စုံမီးပုံကလေးတွေသူတို့မျက်နှာလေးတွေကြည့်ရသည်မှာတရင်ကျုံမီးပုံကလေးတွေနဲ့တူသည်လင်းလင်းလက်လက်လှသည်ပျော်မြင့်နုနယ်ခြင်းမီးအောင်တွေအစွမ်းကုန်ထွန်းတောက်သောအရွယ်ပင်ဖြစ်၏တကယ်မီးပုံစင်စစ်တွေနဲ့လူမီးပုံကလေးတွေအလားချင်းပြိုင်နေကြသည်တက်မဲ့မီးပုံတွေကညစ်နက်လေဖြောင်းနေတို့လေအလင်းအာရော့လေဖြစ်တော်လဲတက်ရှိမီးပုံကလေးတွေကတော့ညာအိုလီသူတို့မျက်နှာကလေးတွေပျော်မြင့်လာလိမ့်မည်သူတို့ပျော်လဲပျော်လောက်ကြပါသည်လာပေါင်းများစွာမျော်လင့်ဆောင်သားကြရသောသတင်းကြိုပွဲတော်ကြီးပြီဟုကျွန်တော်တို့မျိုးကလေးမှာဝါရင်းတစ်ချောက်လုံးအေဂျင့်တိတ်သေးသလောက်သတင်းကြိုပြီးဆိုသည်နှင့်အုံအုံကြွက်ကြွက်စူးဝေးလာတော့သည်မျိုး၏အပိုင်နှင့်အကွက်တိုင်းမှာမီးပုံတွေထွန်းဈေးဆိုင်တွေခင်းပြီးအရက်ဆက်ကာပွေတွေအပြိုင်ဆိုင်ထွက်ကြသည်ကျွန်တော်ကမင်းစုရွာမှာကာလာသားကောင်းလို့ဖြစ်နေသောကြောင့်မီးထွန်းဖို့ဇက်ကားဖို့အစာစာတောင်းဝင်ယူရသည်တကယ်တော့ကျွန်တော်တမ30သာရှိသေး၏အခုခေတ်အချိန်ကမှအသက်ကြီးပြီဟုမဆိုနိုင်သေးဒီရွယ်တီအိမ်တော်မကြသေးတာလည်းအတိအကျကြောင့်မဟုတ်အခုချိန်ဒီဘယ်မိန်ကလေးနဲ့မှပတ်ပတ်သက်သက်မရှိခဲ့ဘူးသောလူတစ်ယောက်ဖြစ်လူပြိုကြီးဝယ်ကိုအများကအံ့နေခြင်းခံခဲ့ရခြင်းဖြစ်ပေသည်ကျွန်တော်ကလည်းပင်ကွာပင်တီတီတန့်တန့်နေရသည်အိန္ဒြေသိက္ခာကြီးသည်မိန်ကလေးတွေကိုစောင့်ရှောက်ကာဝယ်ရသည်လူငယ်လေးတွေကိုထိမ့်သိမ့်ဆုံးမရသည်အခုလိုသတင်းကြိုပွဲတော်ဆိုရင်ကျွန်တော်ကပင်စီမံခံခွဲရသည်မီးပုံတွေချိုးတာသက်ပွဲစီစဉ်ရတာအစိုးကတင်ရတက်ရတာပွဲတော်ရက်အတွင်းလုံခြုံရေးတာဝန်ချရတာအစအစကျွန်တော်တာဝန်မိဤတွင်ဇလန်းကလေးတွေစကုံကြခြင်းဖြစ်၏လူငယ်တွေထဲမှာအစိုးကောင်းအဟဲကောင်းအပြောကောင်းသူကမောင်းလိုက်ဖြစ်၏တို့ရတွင်တူဟာတော်တော်ရုပ်ဆိုသည်မိန်းကလေးထဲမှာကီသွေမကမပါလင်မပြီးလှလဲအလားဆုံးရဲရဲတင်းတင်းတွတ်တက်လက်လက်လက်အရှိဆုံးအတန်လဲရသည်ဒီတော့သူတို့နှစ်ယောက်နဲ့မင်းကူသားသက်ထုတ်ကခိုင်းပြီဟုသိကူသည်တန်ညွန့်အကြံရေးပြီးချိန်တွင်ကိုလင်းတွေ့သွားသည်မင်းကူသားနေရာမှာသူကကျင်သည်ဟုသူအတင်းပူစားတော်သည်ဘယ်ဖြစ်မလဲကွာမင်းကူသားဆိုတာသိရုံဆိုတာမင်းကမှန်သည်ကိုလင်းကလူကြောလေးတယောက်ရပါတယ်ကိုကြီးထွန်းရကျွန်တော်တကူလို့အိုးမဲတုပ်လိုက်ပြီးတာပဲဟာကွာပေါက်ပေါက်ချာချာဘာပဲဖြစ်ဖြစ်သူ့ဇန္နာကိုလိုက်လို့လဲရဤကိုလင်းကကောင်းလေးတွေထဲမှာဇွတ်တျော့နိုင်တော့ပြီးတော့ကျွန်တော်အချက်ဆုံးဇညူးကိုပြန်ပြင်ရသည်ဟာတာကန်းညီများများပေါအောင်ထည့်ရသည်ကိုလေးကိုပေါင်တာတွေဖွေးအောင်ရိုက်အဝတ်စားတွေကိုယူကားရဝေပြီးရဲစရာဇက်ကောင်ပြအောင်လုပ်ယူရသည်ဒါတောင်မှဟင်ဒီလောက်ကြောတဲ့ကိုလင်းကိုမင်းကူတာလောက်ခိုင်းရတယ်လို့စီစဉ်တဲ့လူကလည်းညံ့လိုက်တာဟုတ်ပြားဆက်လာကြည့်သူချို့ကကျွန်တော်ကိုအပြစ်တင်သည်ကိုလင်းကတော့အမျက်ထွက်သည်ကိုလင်းနဲ့ကေသွေမတို့ပြသက်ကားရင်မျက်လုံးချင်းညီးခဲ့ကြတော့ကြောင့်မင်းကိုလင်းဘာကြောင့်မင်းကူတာဝင်လို့တလဲဆိုတော့ကိုအစကလေးကကျွန်တော်သိသည်သူကေသွေမကိုစိတ်ဝင်စားနေရလဲကျွန်တော်ရိပ်မိသည်တဘောမတူမရှိနှစ်ယောက်စလုံးအတွက်ကျင်းနေစရာပင်ဖြစ်၏ဤသို့ဖြင့်ကျွန်တော်သည်သူတို့နှစ်ယောက်နှင့်ပတ်သက်၍ဖြစ်ပေါ်လာသည့်အရေးကိစ္စအလုံးကိုတာဝန်ယူဖြေရှင်းရပေသည့်အလဲလူဖြစ်လာ၏တကယ်လဲကျွန်တော်ကအလဲမာနေသူဖြစ်သည်ကျွန်တော်တို့အိမ်မြောက်ဘက်ကကိုလင်းတို့အိမ်တောင်ဘက်ကကီသွေးတို့အိမ်အလဲမာကကျွန်တော်တို့အိမ်ဖြစ်တည်းဘာပြဿနာမှမရှိနှစ်ဖက်မိပါခြင်းကအလွန်ခင်ဗျကြသည်နှစ်ဖက်စလုံးကလည်းငွေကြီးပြည့်စုံသူတွေတယောက်နဲ့တယောက်သဘောမတူစရာအကြောင်းမရှိကိုလင်းတို့ကီသွေးတို့ငငယ်တုန်းကဆိုရင်နေတို့နှစ်ယောက်ကိုကြီးလာရင်ပေးသားမယ်ဟုစခဲ့နောက်ခဲ့ကြသေးသည်ပင်သူတို့နှစ်ယောက်အဆင်ပြေနီးစပ်ကြသွားရင်လူကြီးတွေကဝမ်းတောင်တကြအောင်မှသိကြသည်ကျွန်တော်ဖို့ကြောင်းဝင်ဆောင်ရွက်ပြောသောကိစ္စပင်သူတို့နှစ်ယောက်တို့ကျွန်တော်ထက်10နှစ်လောက်ငယ်ကြသည်ကိုလင်းကမန်ကလေးတက်တော့မှာတတိယနှစ်ကေသွေးကတော့10နှစ်သုံးကကြာပြီးကလေးကစက်မဖြေဖြစ်တော့သူ့ဖို့ဝဲမြတာကအရင်မကြည့်ချင်ရုပ်ချောသည်မိဘကပြည်တုံသည်အခုကိုလင်းလိုလူမျိုးနဲ့စုံတွေ့ကြပြီဆိုတော့ဘာလူသေးတယ်ကိုလင်းဒီသူတို့လွတ်တက်တော့လဲကီသွေးကိုဖွင့်ပြဖို့ကြောက်နေသည်သူကိုသာပြောပြပါရန်ကျွန်တော်ကိုနားဘူးသည်မင်းတတိကြီးတဲ့ကောင်ပဲကွာကိုဘာသာပြောဖို့တတိဆိုတာကရှိချင်တဲ့နေရာမှာရှိတာဗျသူနဲ့ကြတော့တမျိုးပဲမပြောရင်ဘူးသူကလည်းခက်တရက်ရယ်မဟုတ်လားဒီလိုလေကျွန်တော်စားထဆောင်ရိပ်မယ်ကိုေးထုံးပေးပြပါလားဟဟကောင်စင်စင်သာလည်းပြောဦးအာလူကြီးကွာပြောင်ပြောင်တင်းညင်းညင်းမင်းပါလို့ဘဲကောင်းမလဲပြောင်ပြောင်တင်းတင်းကြီးဝင်ပါလို့ဘဲကောင်းမလဲမင်းပါသာတင်းတင်းကြီးနဲ့ပြီး
မင်းကစားပြီးတယ်ဆိုရင်သူငါ့ကိုလာတိုင်းမှာပဲအဲ့ဒီကကြမှာငါကဘေးတည်ပြလိုက်မယ်ဟုတ်ပြီလားဒီကောင်လုံးမဲ့လို့တော့လေသူ့ထုံးစံတိုင်းသူတို့တီတွေတို့အမေမျက်စိရှိမှပါပင်စားပြီးခဲ့တယ်ယော့ဟိညို့ငါစားပြီးလားဟာလို့တောင်းအကြေကြီးဩပြောခဲ့တယ်တီတွေတို့အမေကလည်းအခုလိုလူရှိရင်းကြီးဆိုတော့လူရှိလိုရင်းဆိုတော့ကီတွက်မင်းကလေးတငယ်ချင်းတယောက်ကတဆင်ပေးခန်းဒီစာကိုလာပေးရင်နောက်သွားတာပဲဆိုပြီးရဲတောင်ရဲနေလိုက်တည်တယ်တက်စားထားဒီတိုင်းကီတွက်ကျွန်တော်ကိုဒေါနေမောနဲ့လာတိုင်သည်အခုလိုကျွန်တော်ကိုအတီးပေးပြီဆိုကြတဲ့ကကိုလင်းကိုလက်ခံဖို့ကျွန်တော်ထံမှာထောက်ခံအတီးပြုချက်လိုရှိကြောင်းသိသား၏ကျွန်တော်ကလည်းလိန်မာပါနဲ့ဆိုအဆင်ပြေအောင်စောင့်ရက်ပေးလိုက်သည်လူလူကြီးပြူပြူမြည်သည်ကိုတိုင်းမစွန်သည့်တိုင်းသူများတွေကြမှာအောင်သေးပြီးဖို့ကြတော့အလွန်စွန်ကြသောထုံးစံရှိသည်ပဲမို့လားမနဲ့မနဲ့အိယာထားတဲ့ခါတိုင်းကိုကြီးထွန်းတို့အိမ်ကိုဖြိုချပြစ်ချင်တဲ့စိတ်ပေါက်ပေါက်လာမိတယ်ဗျာဟုတ်ကိုလင်းကပြောသည်မင်းကလည်းအသက်လူကြီးဟုတ်တယ်မနဲ့အိယာကနိုးလို့ဗတင်းမဖွင့်တဲ့ကကိုကြီးထွန်းရဲ့အိမ်ကိုမြင်တော့တိတ်ကြက်တွေတုံးတာပဲကိုကြီးထွန်းရဲ့အိမ်သားဂျားထဲမှာမရှိနေကီကီရဲ့အိမ်ကိုမြင်ရမှာကျွန်တော်ခန့်နဲ့သူခန့်တက်တက်တော့ကြတယ်အခုတော့ဗျာသိပ်ဘူးအနေနဲ့ဟိကောင်မကျင်းနိုင်အိမ်ချင်းလဲလိုက်ကျွန်တော်တို့အိမ်ကနှစ်ပြင်းနှစ်ထပ်ပြင်းတော့ကိုလင်းတို့အိမ်ကတိုက်ပြားကလေးကီသူတို့အိမ်ကတော့နှစ်ထပ်တိုက်ဖြစ်ဤသူတို့နှစ်ယောက်ချင်းတွေ့ကြတော့လဲကျွန်တော်အိမ်မှာပဲဖြစ်ဤအိမ်မှာကလွတ်လပ်သည်လူကြီးသူမှမရှိကျွန်တော်ရဲ့ညီမနှစ်ယောက်ရဲ့သူတို့ယောက်ျားတွေရဲ့ညီမအကြီးအောင်ဝေးတော့တူလေးတယောက်ရဲ့သားရှိဤကိုလင်းကလည်းကျွန်တော်တို့စီလာနေကြကီသူရလဲညီမရီစီလာနေကြမှုမတင်ငါဖြစ်เสียမှရှိကြတော့လေလူကြီးတွေရိမ့်မိသွားတော့သည်နှစ်ဘက်သလုံးကကျွန်တော်ကိုတူတူတိတ်တိတ်ခုံမိသည်ကျွန်တော်ကလဲတည်တနာတက်เสียအကြောင်းရှိသဖြင့်ဟုတ်မှန်ကြောင်ပြောလိုက်ဤလူကြီးတွေကလဲကြည်နှက်စွာတွင်မတိလိုက်မတိပါသာหนีပေးလိုက်ကြသည်လူငယ်တွေအနေကြုံမှာဆိုလို့မတိတယ်လို့ပဲหนีပေးကြပါဟုကျွန်တော်ကပဲအကြံပေးခဲ့ခြင်းဖြစ်၏သူတို့နှစ်ယောက်ဒီတယောက်ကိုတယောက်အတော်တော်ချစ်ကြသည်လင်းလင်းကီကီဟူ၍ချစ်စနိုးခေါ်ကြသည်အိမ်ကိုလာရင်းလင်းလင်းကီကီဆိုသောအတန်တွေကြီးကြားနေသည်ဖြင့်ဇကားတက်ကားစားကျွန်တော်တူကလျာပင်သူတို့ကိုမြင်သည်နှင့်လင်းလင်းရီကီကီရီဟုအော်တက်နေပြီတက္ကသိုလ်ကျောင်းကြီးဖွင့်တော့ကကိုလင်းမန္တလေးသို့သွားရသည်သွားကန်ဒီမှာတယောက်နဲ့တယောက်အပြန်အလှန်မှားကြနေကြတာမဆုံနိုင်ပြီးတော့ဘာမှမပြောကြတော့ဘဲတယောက်ကိုတယောက်ငေးကြည့်နေကြသည်တနားရီလောက်ကြာမီကိုလင်းကတပတ်ကိုစာနှဆောင်လောက်ထည့်သည်ကျွန်တော်လိပ်စာနဲ့ဖြစ်ဤကီသွေကလည်းတပတ်စာနှဆောင်ပြန်သည်ကီသွေသည်သူ့စီလာတော့စာကိုဖတ်ယုံနေအားမြသည်ပဲကိုလင်းကျွန်တော်စီရေးသောစာထဲမှာသူ့အကြောင်းဘာတွေပါသေးတယ်လဲဟုလာမီးတက်သေးသည်ဒီလောက်ထိတဲတဲလှုပ်နေကြတာကိုတော့ကျွန်တော်သိတဲ့ဘောမကြတော့ပုံမှန်ထက်ပိုကဲသောအပြုအမူအရကိုကြာရှည်စွာစိတ်ရပြုလို့ရန်ခက်ခဲသည်ယူဆသောခက်ခဲသည်ဟုယူဆသောကြောင့်ဖြစ်၏ဒီလိုတဲတဲလောက်ကြပြီးမှကြာတော့ရိုးလာရင်အေးဆက်ဆက်ဖြစ်သွားတဲ့သည်ထိုအခါအချစ်ရောသွားပြီဟုထင်တတ်ကြသည်သူတို့နှစ်ယောက်တည်းပြဿနာကနှစ်ယောက်စလုံးစိတ်သက်ကြခြင်းပင်ဖြစ်၏ကိစ္စတစ်ခုကိုညှဉ်းကုန်ကြပြီဆိုရင်ဘသူကမှအရှုံးမပေးဘသူကဘသူ့ကိုပို့ပြီးဂယူးဆိုင်တယ်ဆိုတော့ညှဉ်းကြရင်ကရန်ထဖြစ်ခြင်းသည်ပြီးတော့တယောက်နဲ့တယောက်ပြန်ခေါ်ဖို့ခက်နေကြပြန်၏ထိုအခါကျွန်တော်ကပဲဂျားဝင်ညှိနှိုင်းပေးရသည်ကိုလင်းကြောင်းပဲ၍တစ်ခေါက်ပြန်လာတော့ကဘာစိတ်ကူးပေါက်စီမသိကေသွဲ့နေတိုင်းမကိုမကြိုက်ဘူးဟုဝေဖန်လာသည်ဘာလို့မကြိုက်တာလဲမီးတော့ကေကေဝေစားပုံကိုကြည့်လေရန်ကုန်မှာအတင်းစံတစ်ခုခုပေါ်လာတဲ့တပတ်အတွင်းသူ့ကားကိုရောက်နေပြီသူ့အိမ်ရင်းဝတ်တဲ့ဝေစားကသူများတွေအပြင်သွားထက်တောင်းကောင်းနေသေးတယ်သူတက်နိုင်လို့သူဝတ်တာပဲကွာတက်နိုင်တယ်ဝတ်ရမလားဗျသူများတွေမှာတနေ့စားစားဖို့တောင်အနိုင်နိုင်ရုန်းကန်နေရတဲ့ချိန်မှာကိုကသုံးလိုက်ဖြုံးလိုက်လုပ်နေရရှက်ဖို့မကောင်းဘူးလားကျွန်တော်ပြောုံသာပြုံနေလဲရသည်သူကဆက်၍ညနေဆိုရင်အသေးဆုံးအဆန်းဆုံးဝတ်တွေဝတ်မင်္ဂလာဆောင်သွားတာလောက်နေနေအလှပြင်ပြီးမြို့တစ်ပတ်စပိန်ချောက်စီတာလည်းရှိသေးတယ်စစ်သူကြီးပြီးသားမင်းကြီးယောက်ကသူ့စစ်သူရဲ့ကိုရမှာရှိုးထုတ်နေတာဘယ်ကောင်းမလဲကျွန်တော်မန္တလေးရောက်နေတဲ့အချိန်မှာသူကစင်ကျင်တင်တာပေါ့မင်းမရှိပြီမယ်ငါရှိပါတယ်ကွာငါမျက်စိရှိတယ်နေတာပဲကျွန်တော်ကတော့တုံ့ပြန်မပြောပဲအเจ้าညာတကူတော့ထက်တင်သည်နောက်ပြီးသူတို့ရင်ကျွန်တော်ရောက်ပေါင်းများပြီသူတပြက်စီးတကြက်လေးရမတွေ့ဘူးခမင်းလည်းမချက်တတ်ဘူးတနေ့တနေ့ကက်ဆက်နားထောင်လိုက်
ตาพลายลาเปลี่ยนไลยะนี่สะใบถั่วซีไลเนี่ยตู้หนีบงกว่าตึกปอเป็ดเป็ดไหนนาเวตะนี่นี่จายกูอู้ไอ่เนี่ยเนี่ยมาไอ่หนองแท้งๆหมดแต่เวอะคู่หลูปอปอซะซะนี่มามาบ่ขะมาบ่กูเลี้ยงซวยจำญาเนี่ยปะทะอยู่ตีซวยก็หนีบ่าวอู้กูทุนอู้กูยีทุนเยมีซ้ำปะดิตีแต้วเว็บบงซ้าบงหนีบงไทมงกว่าโหยีเนี่ยบ้ามาทุบีเปียงเล้ตั้วโหลเลยသူเนี่ยမတွဲခင်ကလေးကဒီလိုပဲหนีခဲ့တာပဲဒါကို तू อ่ะမကြိုက်ဘူးလေးပါလေးပြောတာအတိပဲရှိရလားဒီလိုနေပုံတိုင်းမကြိုက်ရင်အစကလေးကကေသွဲကိုမချစ်ခဲ့နဲ့ပေါ့မဟုတ်ဘူးလားဟုတ်ကျွန်တော်ကိုတက်တီလောက်ခိုင်းသည်ကျွန်တော်ကလည်းဟုတ်ပါတယ်ဟာဟုတ်ပြောရသည် तू อ่ะပြောသေးတယ်ကေသွဲကထမင်းရင်မချက်တတ်ဘူးအိမ်မှုကိစ္စမကြွညင်ဘူးပေါ့လေထမင်းရင်ချက်တတ်မှမိမပီးသားတယ်၍မိမပီးသားတယ်ဆိုတဲ့ယူဆကသိအောင်နေပါပြီကိုကြီးထွန်းရမိမတယောက်ရဲ့အကြီးရင်ကိုထမင်းချက်တာကိုကြည့်ပြီးစုံပြတ်တယ်ဆိုတာသိစော်ကားတဲ့သဘောပဲအခုခင်မှာမိမရိရဲ့အခန့်ကဏ္ဍယောက်ျားရိနဲ့ဒန်းတို့ရှိတယ်ဆိုတာသူမသိတာအံ့ဩတယ်ဒီလိုလည်းမဟုတ်ပါဘူးလေ तू ကနင်ကိုရန်ချက်တဲ့ထမင်းရင်ကိုစားကျင်လို့နဲ့တူပါတယ်အတိတ်ပဲမရှိတာကဲထားပါတော့မိမဆိုတာထမင်းချက်တတ်ရမယ်ဆိုတော့ရှေးရွအယူဆတိုင်းပဲပြောကြည့်ဆိုရင်ယောက်ျားဆိုတာလည်းထင်းခွေရေခတ်တတ်ရတယ်ဒါကြောင့်သူ့ကိုလည်းထင်းခွဲတာရေထမ်းတတ်တာတဲ့ရလားလို့မိတော့စိတ်ဆိုးသွားတယ်ဟုတ်တယ်လေကိုဦးကိုင်နဲ့နေရကရေသက်တွေပါရှိကြမှာရှိမယ်ခုနကိုကြီးထုံးပြောသလိုကေသွဲကိုယ်တိုင်ချက်တဲ့ဟင်းကိုမှ तू ဟာစားကျင်နေတာကေသူရလည်း तू ကိုယ်တိုင်ထမ်းတဲ့ရေကိုမှချိုးကျင်နေဆိုရင်ကောဘယ်လိုလဲကျွန်တော်မဖြေနိုင်တဲ့ဖြစ်အတန်ထက်ရေရေမောခြင်းကိုသာပြုရ၏သူတို့နေရာပြဿနာတွင်နှစ်ဖက်စလုံးကကိုယ်ယူစားနေကိုမှန်းနေသည်တယောက်ကမပါတယ်ဟုကျွန်တော်ကဆုံးဖြတ်ပေးလို့မဖြစ်ရှားလဲရမှာမဟုတ်ထို့ကြောင့်ကိုလင်းကိုမင်းရလေကွာကိုပြည့်စီကျွန်တော်မသိမသာဖြောင်းပြပြီးပုံသွင်းယူရတယ်ကွာဘာမလို့ရညာမလို့ဆိုပြီးပျော့တာမြစ်တာကဘယ်ရမလဲသူ့မှာလေသူ့မှာနာနေသူရှိမှာပေါ့ထို့သူပြီးသွဲကိုလေယောက်ျားဆိုတာမျိုးကအတော်ဝင်မြင့်တက်တာကြောင်လေးကြောင်တက်တယ်သူတို့ကိုဘာမှမဟုတ်တဲ့အသေးဝဲကိစ္စလေးတွေမှာလိုက်ရောပြီးသူတို့ကနားထောင်ကြောင်သာဆောင်လိုက်ကြံတာကိုလို့ကျင်တာကိုလို့ပြီးတော့ပဲယောက်ျားဆိုတာတကယ်လက်တွေ့တဲ့လူရှိသူရှိတိတ်ခါမကြ ాయి ကိုပိုးလေးထားတတ်တယ်။ဟုတ်မြောက်ပြီးတယ်လို့လို့ဖြောင်းပြတယ်လို့လို့သုံးမတယ်လို့လို့လို့ရည်သူတို့နှစ်ယောက်ပြည်လည်မှုပြန်ရသွားကြသည်။တို့ရတွင်အရင်ကစံချိန်ကိုတော့မမိချင်။မကြကနာဆိုသလိုစစ်အေးတိုင်ပွဲကလေးတွေရှိနေသည်။ပြည်တွေကရန်ကုန်မှာခေတ်စနေသောဇပင်အခြေောက်ဆိုတာမျိုးလှုပ်လာတော့ကကိုလေးမျက်စောင်းတခဲခဲဖြစ်နေ၏။ကေသက်ကိုထဲရိုက်တော့ဝေဖန်ပြစ်တင်ခြင်းမပြုကျွန်တော်အိမ်မှာခြေထားသည့်ခြေရွာသူမင်းကလေးတယောက်ရေအိုးကလေးရွက်ပြီးရေခက်ဆင်းနေပုံပကြီကောက်ကိုကြည့်၍တိတ်ကြက်သည့်ရှိတဲ့ပုံပဲဗျာဟုပြောသည်ကေသူရလည်းစကားမဆက်လို့၍သူတို့အိမ်နှန်းကရေထန်းသမားကြီးမှာအလွန်တန်ဆန်းကြောင်းတန်အိတ်နဲ့ကိုဆင်း၍ထန်းနေကြောင်းပြောတတ်သည်ဒီလိုနဲ့ကျောင်းပွင့်ရရောက်သည့်ဖြင့်ကိုလင်းမန္တလေးသို့တက်သွားရသည်သူသွားမိမနဲ့မှာပင်ပြဿနာတစ်ခုတက်သွားသည်ဤကီသွဲကမနေ့စောကြီးဂျင်းပေါင်းမိခွေကြီးစပိန်စီသည့်အမှုပင်ဖြစ်၏ဒီတစ်ခေါက်ကိုလင်းကြောက်တဲ့ရတွင်ကီသွဲစီစာတဆောင်နဲ့သာရေးပြသည်ကီသွဲကလည်းစာတဆောင်နဲ့သာပြန်ပြ၏ကိုလင်းသည်နောက်ဆုံးနေ့စာမွေးပြီးပြန်လာသည်သူရောက်ပြီး3-4ရက်အကြာမှာပင်ကီသွဲကရန်ကုန်သွားလေမည်ဟုအစီအစဉ်လုပ်သည်ကိုလင်းကအပြင်းထန်ကောက်ွက်သည်ကျွန်တော်ရှိမှာပင်သူတို့နှစ်ယောက်ငင်းကုန်ကြ၏လာနေကြည့်ပြီးခွဲခွာနေရတဲ့ကိုကျေသူပြောက်တာရပ်ပိုင်းမှရှိသေးတယ်။ KK ကကို့ကိုထားခဲ့ပြီးအပျော်ကြီးထွက်မယ်ဆိုတာဘာသဘောလဲ။ဘာသဘောမှမဟုတ်ဘူးအားလုံးစီစဉ်ပြီးလို့ပဲ။ပြီးတော့သွားမှာမိန်းကလေးတွေကြီးပဲ။ KK တို့မိဘတွေတောင်ခွင့်ပြုသေးတာပဲ။ဘသူခွင့်ပြုကိုခွင့်ပြုနိုင်မှု။ကိုလေးအသေးအံကန့်ကွက်နေသည့်အကြောင်းအရာတစ်ခုလည်းရှိသေးသည်။ KK သွဲသွားတယ်မိရန်ကုန်ကအိမ်မှာကျွန်တော်တို့မြို့မှာနေသွားဖို့တော့ KK သွဲတငယ်ချင်းဖြစ်၏။သူတငယ်ချင်းအကူဖြစ်သူမှာဒီမှာနေသွားတော့ကကေသွဲကိုအသေးလေးချင်းကဲ့ခဲ့ဖို့သူဖြစ်နေ၏ထိုကဲ့သို့သောသူရှိသောအိမ်မှာကေသွဲသွားတယ်မိကိစ္စကိုကိုလေးမခံမြန်နိုင်ဒီမှာလင်းလျာကိကိချစ်သူပဲရှိသေးတယ်ကိကိယောက်ျားမဟုတ်ဘူးကိကိဟာလွတ်လပ်တဲ့လူတယောက်ကိုသဘောနဲ့ကိုသွားလာခွင့်ရှိတယ်ဘသူမှမတားနိုင်ဘူးတောက်ခနဲ့ကိုလင်းတောက်ခလိုက်တယ်မှာပဲကျွန်တော်ဝင်ပြောရသည်မင်းတို့ယောက်ကလည်းဝါတွေးလိုက်တာနဲ့ငင်းမှုခုံမှုပဲသိကူးနေတီသွေးကတပတ်လောက်ပဲကြာမှာမဟုတ်လားပြောနိုင်သေးဘူးအ ਨੇ ဆုံးစိတ်ရက်ပဲ
ကျွန်တော်ကိတဲ့ကိုမျက်နှာထားပြတစ်ချက်ကြည့်၍ဟန့်လိုက်ပြီးဖေးရပေးထားပါတော့ဒါတော့ကဘာမှမကြပါဘူးကွာကိတွေရလဲမျက်နှာနဲ့အမြန်ဆုံးပြန်ခေဟုတ်လားဒီကောင်ကနင်းနဲ့မခွဲနိုင်ဘူးဟာပြည်လျာပြည်လျာကြောင်းဝင်ပြောရသည်နောက်ပိုင်းတွင်ကိုလင်းကကိုကြီးထွန်းအောင်အမြဲတမ်းသူ့ဘက်ကကြီးဗတ်လိုက်တယ်ဟုစွတ်စွဲသေးသည်ဘာပဲဖြစ်ဖြစ်ကိုလင်းကစိတ်ဆုံးမပြေကိတွေရလဲမကြော့သူဘူတာဆင်းရတွင်ကျွန်တော်ကပဲလိုက်ဖို့ဖြစ်၏ကိုလင်းကိုခေါ်လို့မရပြည်သူရလဲကိုလင်းဘာကြောင့်လိုက်မပို့တယ်လဲမမေမြင်းလဲကိဘက်ကိုတော့အနက်ခါသုံးကလှန့်လန့်ကြည့်သည်ကိသူသည်နှစ်ပတ်နီးပါးရှိသည်တိပြန်ရောက်မလာခဲ့ရေကိုလင်းစီကိုစာမရေးကျွန်တော်စီစားရသည်သူတို့ရန်ကုန်ရောက်တဲ့စနေကြိုက်တီရိုးသွားအုံးမီအစဉ်ပြေနေသူတို့မျိုးနေရှိသောမော်လမြိုင်ထိသွားမီဟုစာထဲမှာရေးထား၏ကိုလင်းစွစ်စစ်ကုန်တော့ပါသည်ကြိုက်တီယိုသွားမယ်ဆိုတော့ကိုကောင်ကပါလိုက်သွားမှာပေါ့ရန်ကုန်မှာလည်းဘလောက်တွဲခုန်နေကြမလဲမသိဘူးကျွန်တော်ကိုတက်စာဖောက်တာပဲဟုတ်ဆိုသည်ကျွန်တော်ကကီသွဲမင်းပေါ်ဘယ်တော့မှတက်စာမဖောက်ပါဘူးဟုဖြောင်းပြရသည်ကိုလေးငိုင်းတိုင်တိုင်ဖြစ်နေတာတခုခုတွေးနေတာမကြာခဏတွေ့မြင်လာရ၏ကျွန်တော်အံ့ဩသွားသည်တရက်တွင်ကိစ္စတစ်ခုရှိသည့်ဖြင့်ဘူတာဘတ်သို့သွားသည်ကိစ္စပြီးပြန်ထွက်မှာဘဲတီးတန်ကြရပြီးကိုတို့ကျွန်တော်လိုက်ပို့ပေးမယ်လေလက်ကြည့်လိုက်တော့ကိုလေးအဝေစာခက်ဆုတ်ဆုတ်အုတ်ထုတ်ဆုတ်တလုံးကိုခိုင်ခိုင်ခိုင်စောင်းထားသည်ဒီကောဘလို့ပြစ်တာလဲကျွန်တော်စိုက်ကားနေနေရလေဟာမင်းဘာစိတ်ကူးပေါ့ပြန်တာလဲကီကီပြန်လာတဲ့ကစိုက်ကားနဲ့ဂျုံမဲလို့စိတ်ကူးထားလို့လေမင်းနဲ့ကွာရှေးစပီးရတဲ့ Taming of the Russia ရလို့ပေါ့နောက်ပြီးကျွန်တော်ဟာသူများကိုတော့ပြစ်တင်ပြီးကိုကိုတိုင်ကဘော်ကြောနေတယ်ကောင်းမဟုတ်ဘူးဘယ်လုံးမစို့လုံရဲတယ်ဆိုတာပြချင်လို့ဒါပေမဲ့ဒါရီကပြီးခဲ့ပါပြီလေ။ဘာပြီးတာလဲ။နောက်တော့သိမှာပေါ့ဗျာ။နောက်တော့မဟုတ်တရနေ့အကြံပါပင်ကျွန်တော်အံ့ဩတုန်လှုပ်သွားသည်။ကိုလင်းသည်ကြောကြောထွေးဆိုသောမိန်ကလေးတူနှင့်တွေ့နေသည်ဟုကြားရသောကြောင့်ပင်ကိုလင်းကိုခေါ်ပြီးတော့မကွယ်မဝက်ဝန်းခံသည်။ဖြစ်ပေါ်လာတော့ကိုကြီးထွန်းရကျွန်တော်စိုက်ကားနေမယ်ဆိုပြီးစိုက်ကားတစ်စင်းငှပြီးတော့လေ့ကျင့်နေအိမ်မကျွမ်းကျင်သေးတော့တနေ့ဈေးလာဝဲတဲ့မိမိုက်တက်ကိုတိုက်မိတယ်။ဘာမှကြီးကြီးကျယ်မဖြစ်ပါဘူး။ချက်အောင်နင်းနဲ့နားသွားတာပါ။အဲ့ဒါအိမ်ကိုစိုက်ကားနဲ့လိုက်ဖို့နောက်ပိုင်းသတင်းသွားမီသေးလေးပါလေးစားစရာလေးပါလေးတော့ပူရင်ကြော့ကြော့ထွေးနဲ့ရင်းနှီးသွားတာပဲ။တော့စိုက်ကားနဲ့တိုက်မိတာကကြော့ကြော့ထွေးတို့အမေလေး။ကေသွေးကဘလို့လုပ်မလဲ။ကေသွေးနဲ့မင်းနဲ့။သူနဲ့ကျွန်တော်ဘာမှမပတ်သက်တော့ပါဘူး။မင်းဘက်ကတပတ်တပ်ပြောတာလား။မဟုတ်ဘူး။ကျွန်တော်ကေသွေးစီကျင်းနှံတောင်ရဲ့လေသေးတယ်။သုံးရက်အတွင်းပြန်လာပါလို့သူပြန်မလာဘူးမလာနိုင်တဲ့အကြောင်းကိုလည်းသူအကြောင်းမကြဘူးကျင်းနေရဲ့ုံနဲ့ဘယ်ဖြစ်မလဲကျင်းနေရောက်သွားတဲ့အချိန်မှာသူရန်ကုန်မှာရှိချင်မှရှိမှာပေါ့ဘောလမြိုင်ဘက်သွားမယ်လို့ပြောထားသေးရပဲသူကျွန်တော်ဘောမှာတန်ရောတင်မရှိတော့ပါဘူးဗျာဒီလောက်ရက်ကြာတော့စာတောင်ရေးပြီးတော့စာတောင်ရေးပေါ်ရလို့လားအခုလောက်ဆိုရေးကူးဝတ်ဆောင်ဝတ်ပြီးဆက်ဆဲကန့်ချီမဟုတ်ကောက်ကိုညှူတယ်ဟဲ့ပြနေတော့မှာပေါ့ကိုလင်းဒီကိတဲ့ကိုအပြစ်ရှာနေလိမ့်မည်သူကိသွဲကိုချစ်ခဲ့ကြမှာအနေနည်းတဲ့ချင်းကိသွဲကလှပလွန်ချင်းကြောက်တာဖြစ်ကြောင်းကျွန်တော်နားလည်လိုက်ရသည်သူကပြော၏ကိသွဲနဲ့ကြွကြော်ထွေးကလုံးဝဆန့်ကျင်ပါပါဗျာကိသွဲကိုကြည့်ရတာဘယ်တော့မှစိတ်အီးချမ်းသာမှုမရှိဘူးတိုးရင်ပူပန်ရတာဒေါသထွက်ရတာမကန့်ချိမကန့်သာဖြစ်ရတာတွေနဲ့ပဲချင်းကုန်ခဲ့တာပဲကြော်ထွေးကတော့ဒီလိုမဟုတ်ဘူးသူ့နဲ့နေတိုင်းကတော့တိတ်စိတ်ချမ်းသာတယ်သူ့မျက်နှာကိုမြင်တာနဲ့ရင်ထဲမှာအီးချမ်းသွားတာပဲသူကကြွကြော်တွေနဲ့တွေ့ပေးခြင်းနဲ့ဆိုပြီးကျွန်တော်ကိုအတင်းဝင်ခေါ်သည်ကျွန်တော်ကအင်တင်တင်ဖြစ်နေတော့ကသူစိတ်ဆိုးသည်ဤသို့ဖြင့်ကျွန်တော်လိုက်တော့ရ၏ကြွကြော်တွေမှာတာမိနှစ်ယောက်တည်းဖြစ်၏မြို့ဆူနာမှာအင်္ဂန်ကလေးငှားနေကြသည်ကြွကြော်တွေကစဲတန်းခါဆင်းပြီးအောင်ပြီးမြို့နယ်အခွေရုံးမှာနေသားဝင်လို့သည်ကြွကြော်တွေကိုမြင်သည်နှင့်ကိုလင်းဘာကြောင့်သူ့ကိုချက်သွားကြောင်းတီးလိုက်လေသည်သူဒီကေသွဲလားမလားသူရတွင်စက်တည်ရှိသည်ပြီးတော့ယိုတီအီတီကိုလင်းဘာလို့လို့ခွင်းလို့မိပုံစံမျိုးဒါဒီပင်အဓိကတော့ချက်ဖြစ်ပွဲရှိ၏ကိုလင်းကငွေကြီးပြည်စုံနဲ့လူတယောက်ဆိုတာအစားအသင့်သူ့ကိုကျမလက်ခံခဲ့မှာမဟုတ်ပါဘူးသူအမေကိုစိုက်ကားနဲ့တိုက်ပြီးလာဖို့တော့သူကစိုက်ကားနဲ့နေလို့ပဲထင်ခဲ့တာသူကလည်းစိုက်ကားနဲ့ရင်စာပြေးစာယူတင်တန်းတက်နေလို့ပြောခဲ့လေနောက်မှဖြစ်မှန်ကိုသိရတာဟုတ်အယုဂန်တိုင်းပြောရှာသည်ကီသွေနှင့်ကိုလင်းတို့ကြောင့်သူတည်သေးရန်မတူချေ
ကဲတဲ့ပြန်လာဒီနေ့ကသူ့မိဘတွေမာတဲ့ဖြစ်ကျွန်တော်ပဲဘူတာကဆင်ကြရသည်ကျွန်တော်ဒီကေသွဲနဲ့မျက်နှာချင်းဆိုင်ရမည်ကိုဝင်လေးနေမိ၏ကာယကံရှင်မောဒီတိုင်းကိုလေးနဲ့သူမကြမှာကျွန်တော်ကအမြဲပါဝင်ခဲ့သည်မဟုတ်ပါလားတည့်ရခန့်မပူပဲအာမခံသူကပူရသည့်ဖြစ်မျိုးကေသွဲရထားပေါ်ကဆင်လာတော့ကကျွန်တော်အံ့အားသင်ကြီးသင်ပြီးငေးကြည့်နေမိ၏သူဒီအသွားလုံးကကေသွဲမဟုတ်တော့ပါပြီလားအင်ကြီးလက်ရှိရင်စိတ်ထမင်းကအညိုရောင်ပြောင်းဂရီပါဖနှက်ပါလေးနဲ့မျက်နှာမှာရောင်စုံချေတထားခြင်းမရှိခမုံမုံကလေးသာတူထားသည်နှစ်ခန်းဒီတောင်စုမထလင်းလင်းကိုဟင်လင်းလင်းမပါဘူးလားသူကအနားရောက်ခြင်းမိသည်ဟိုလေးလေဒေါ်ဒေါ်နင်းနဲ့ညီမကောင်းဟင်ဘာဖြစ်လို့လဲနင်းနဲ့ပါပါပါကဲကဲလာလာမင်းလဲဒီသူများငှားတော့လို့မရလိုက်ပဲနေဦးမယ်သူ့ကိုစကားပြပြီးခေါ်လာရသည်မင်းလဲဝရောက်တော့ကိတဲ့ကိုမြင်တော့ကိုကြီးတို့အံ့ဩမသွားဘူးလားလင်းလင်းမြင်လဲအံ့ဩမှာပဲပြီးတော့သူ့ဝမ်းသာသွားမှာပဲကိတဲ့မော်လမြိုင်ရပြောင်းတော့သူရိုက်လိုက်တဲ့ဂျင်းနဲ့ကိုတွေ့တယ်သူကိတဲ့ကိုတိတ်တရီးရနေပြီလားသူကိတဲ့ကိုတိတ်တရီးရနေတယ်ဆိုသည်တော့ချက်ချင်းပြန်ပြေးလာပြီးလိုက်ချင်လားတငယ်ချင်းကသူ့ကိုစိတ်ဆော်ဝဲပြီးမှပြန်ပါဆိုပြီးအတင်းဆွတ်ထားလို့လင်းလင်းစီတောင်စားထားတောင်ရေးလိုက်သေးတယ်ထူစာကိုကိုလင်းရမရကျွန်တော်မသိချင်စတာတော့ကတော့သူ့ကိုစိတ်ဆူးဆူးနဲ့ဘာမှမဆက်သွယ်ပဲနေခဲ့တာသူဝမ်းနေနေမလားအဲ့ဒါပဲမလားမသိဘူးအင်းလေချောလိုက်ရင်ပြီးသွားမှာပါပဲရန်ကုန်ရောက်မှသိရတာကိုကြီးထွန်းရေကီသွေတို့ခေတ်ဆန်နေဆိုတာဟိုရောက်တော့သူ့လူငါလို့ဖြစ်သွားတာပဲပြီးတော့လေတချို့မိန်းကလေးတွေတော်ယုံတန်ယုံယိုယိုလေးဝင်ပြီးမြို့လေကောင်မှသွားလာနေကြတာလေတွေ့တယ်ကိုဟာကိုဟုတ်လာပြီးထင်းနေတာချက်စရာကြီးဖြစ်နေတာပေါ့ဒါနဲ့ကိသွေလေကိုလင်းကျက်တယ်လို့ဝင်စားတော့မယ်လို့ဆုံးဖြတ်လိုက်တာရေတရားတော့အကောင်းသာဟိုမှာဓမင်းချန်ရင်ကျတော့တင်နေသေးတယ်ကိတွဲကတို့တို့ပြောနေသည်ကျွန်တော်ကတော့မြင်းခွာတံများလို့ပြီးကိုရင်ကုန်တံမပြီးလန့်လန့်သွားမိ၏ပြောသမားကိုကြီးထွန်းရဲ့လင်းလေဘာဖြစ်နေရလဲကိသွေကိုဘာလို့အတွေ့မခံပဲရှောင်းနေရတာလဲကိသွေမှာဘာဖြစ်ရှိလို့လဲအခုသူဖြစ်နေတဲ့အတိုင်းဖြစ်အောင်နေခဲ့ပြီးမဟုတ်လားကိသွေကိုပညာပေးနေရဆိုရင်လည်းတော်လောက်ပြီထင်ပါရဲ့ကိသွေကိုပညာပေးနေရဆိုရင်လည်းတော်လောက်ပြီထင်ပါရဲ့ကိသွေဘက်ကတလောက်ချော်ပေးနေတာသူနားလည်းကိုကောင်းပါလေကျွန်တော်ကအပြေမပေးနိုင်ထို့အတူကိုလင်းကလည်းကျွန်တော်အမားပါပဲဗျာကျွန်တော်ကမစင်မရှင်ရှောက်လောက်ခဲ့မိတာအခုတော့တကယ့်ပြဿနာပဲကိသွေကိုပြန်တွေ့လိုက်ရတော့သူ့စိတ်ပြန်လည်လာသည်ကိသွေကလည်းသူ့လိုကြဘာမှမဆိုဖြစ်စရာမေးဟုပြောလာခဲ့ပြီကြော့ကြော့ထွေးရလဲတစ်ဖက်ကိသွေနဲ့ကိစ္စကိုသူသိသွား၏ကိုလင်းကိုသူရှောင်သည်စတဲ့တောင်ရည်သည်ထိုးစားကိုကျွန်တော်ဟာကိုလင်းကိုပြ၏ကိုလင်းကပြသည်ကိုလင်းကိုလင်းကိုရှောင်းနေတာမိုးလို့မဟုတ်ဘူးမုန်းတယ်လို့ညာရင်လဲကိုလင်းယုံမှမှမဟုတ်ပဲကြော်ထွေးကိုတွေ့နေရရင်မက်ကွေတယ်ပေါ့ကိုလင်းချစ်တဲ့အချစ်မှနှောက်ယှက်ဖြစ်မှာဆိုလို့ပါမက်ကွေတယ်နဲ့ကိစ္စကိုစိုးစိုးကဘာလို့မပြောခဲ့ရလဲအကိုရဲ့ပြောရင်ကြော်ထွေးရှေ့ဘယ်ဆက်တူပါမလဲကိုလင်းကိုအပြစ်တင်နေရမှာမဟုတ်ပါဘူးနော်ဘယ်တော့မှလည်းအပြစ်မမြင်ရပါဘူးကိုလင်းကိုကြော်ထွေးအရေးပေးပြရသည်မက်ကီသွေးကိုပဲလက်ထပ်ပါမက်ကီသွေးကကြော်ထွေးတဲ့အရေးဥအောင်ကိုလင်းကိုချစ်ခဲ့တဲ့သူပါလူကြီးချင်းလဲတဘောတူညီမျှတာပြီးသားပါအစစရရဆင်ပြေမဲ့လမ်းကိုပဲလိုက်ပါတော့အကိုရဲ့ကြော်ထွေးကိုတကယ်ချစ်ခဲ့တဲ့လူတယောက်မဟုတ်ဘူးလို့ပဲသဘောထားလိုက်ပါတော့နော်ကြော်ထွေးကျွန်တော်ဘာလို့ရမလဲဗျာပြဿနာကြီးကြီးကျွန်တော်ကောင်းမော်ပုံကျလာပြီကျွန်တော်စဉ်းစားရသည်မက်ကီသွေးနဲ့လက်ထပ်လိုက်ရင်အရာရာအားလုံးအဆင်ပြေပြီဆိုတာမှန်သည်တို့ရတွင်ကြော်ထွေးသည်ဒီကိစ္စမှာဘာမှမသိပဲဝင်းပါခဲ့ရရှာသူကိုလင်းကိုအစသာရရရှို့ပြီးပြီးချစ်ခဲ့သူပြီးတော့သူဟာဆင်းရဲသည်ချမ်းသာသူတို့အတွက်ဆင်းရဲသူတယောက်ကဝင်ပြီးဒဇာကံလောက်ရတာမျိုးအဖြစ်မခံနိုင်မှန်သည်အင်းအားနည်းသူဘက်ကိုကျွန်တော်လိုက်ရမည်ကျွန်တော်ကကီတွယ်နဲ့တွေ့သည်ကိုလင်းနဲ့ကြော်ထွေးတို့ကြောင့်ပြောပြရသည်ထို့ပြင်အမှန်တကယ်မဟုတ်သောဇက်ကွက်တစ်ခုကိုပင်ဖြေပြီးပြောခဲ့သည်ကိုလင်းနဲ့ကြော်ကြော်ထွေးတို့လုံလုံကျူးကျူးဖြစ်ခဲ့ကြသည်ဟုပြောပြလိုက်ခြင်းမည်သည်ကိသွေသည်ကျွန်တော်သားကိုနားထောင်နေတဖြည်းဖြည်းပြောင်းလဲလာသည်ကြော့ကြော့ထွေးအကြောင်းပြောပြခါသာကမျက်နှာတစ်ချက်တင်းသွားသည်နောက်တော့ပြန်တည်ငြိမ်သွား၏အတော်ကြောင်ညင်သက်စွာတွေ့နေပြီးနောက်
ဒီတိုင်းဆိုရင်တော့ကိသွယ်နောက်ဆုံးပြလိုက်ပါမယ်မကျော်သေးဘူးမမြင်ဘူးဒီပေမဲ့မိမချင်းကိုချင်းဆရာမှာပဲသူကဘာမှမသိပဲဝန်ခံရတာမျိုးတော့မဖြစ်သေးချင်ဘူးသင်ရဲ့နှောင်းပါတဲ့မိန်းကလေးတယောက်ကိုချားနာတဲ့လူတယောက်ကကြောက်ရအောင်ကြမ်းပြီးပြစ်သွားတယ်ဆိုတာမျိုးမဖြစ်စေရဘူးလင်းလင်းနေနဲ့မကျော်သေးဘူးယူဖို့ယူရမယ်မျက်ရည်ဝဲမျက်ရည်ဝဲနေအတန်းတွေတုံနေတော့လဲတိကျပြတ်သားသာသူပြောသည်ကျွန်တော်သူ့ကိုအံ့ဩကြည့်ကြည့်သွားကြည့်မိ၏ထိုတက်ပေါ်ရင်အံ့ဩသည့်ကိစ္စကကေတဲကိုယ်တိုင်ကကိုလင်းလုံးမိပါများနဲ့တွေ့၍ကိုလင်းနှင့်ကြော်ထွေးတို့၏အဖြစ်အပျက်ကိုပြောပြပြီးသူတို့နှစ်ယောက်ကိုလက်တက်ပေးပါရန်တောင်းဆိုခဲ့ခြင်းပင်ဖြစ်၏လူကြီးတွေအံ့ဩထိတ်လန့်ကုန်ကြသည်လင်းလင်းမှလင်းလင်းတွယ်တွယ်မှတွယ်တွယ်ဆိုသူနှစ်ယောက်တို့ဘလို့ဖြစ်ကုန်ကြသနည်းတို့ရတွင်မတက်နိုင်တော့ပြီကိုလေးမိဘများသည်တဦးသေးသောသားမို့အလွန်လိုလိုက်ခဲ့ကြသည်အခုလေသားသန္တာတိုင်းဖြစ်ရမည်ဟုလက်ခံလိုက်လေသည်ကိုလင်းကတော့ကလေးတယောက်လိုပင်ကျွန်တော်တို့စီစဉ်များအသာတကြီးလက်ခံခဲ့သည်ဒီတကားလောက်သူများစကားကိုဒီကောင်နားထောင်တာမကြုံခဲ့ဘူးသေးချေကိုလင်းနှင့်ကြွကြော်လေးတို့မင်္ဂလာဆောင်မှာကျွန်တော်ကပဲဦးစီးလောက်ကမ်းရသည်ကီသွေသည်တည်ငြိမ်သောအပြုံးဖြင့်ဧကန်ကြိုးစုံနေသည်ကိုတွေ့ရ၏သူ့ရင်ထဲမှာဘာလို့ခံစားနေရမည်ဆိုတော့သူ့ကိုယ်တိုင်သာသိနိုင်မည်ကိသွေသည်ကျွန်တော်တို့ထင်တာထက်ပို၍ရင့်ကျက်ကြောင်းပြနိုင်ခဲ့သည်ကိုလင်းနှင့်ကြွကြော်ထွေးတို့အိမ်ကိုကိုလင်းနှင့်ကြွကြော်ထွေးတို့အိမ်ကိုတငယ်ချင်းတယောက်လိုဝင်ထွက်သွားလာပြီးလိုအပ်သမျှကူညီသည်အထူးသဖြင့်ကြွကြော်ထွေးကိုရောက်မှရောက်မှဆိုပြီးအစအစရရထောက်ကူပြုပေးသည်ကြားတော့ကိသွေသည်ကြွကြော်ထွေးတူးတူးပေါ်တိုင်ပင်ဘက်ပြက်လာ၏ထုံးတဲ့တိုင်းကိုလင်းကသူ့ကိုအနိုင်ကျင့်ညင်လာသည့်အခါကီသွဲ့ကိုတိုင်နေသည်ထူးခြားတာကကိုလင်းသည်ကီသွဲ့စကားဆိုရင်းအမဲလီထားနားထောင်တတ်ခြင်းပင်ဖြစ်သည်တခါတခါကီသွဲ့ကအော်လာငေါလာလှုပ်လင်းပြီးငိမ့်ခံနေရသည်ကြော့ကြော့တွေတမီဦးလေးမွေးတော့ကလင်းကီသွဲ့ကိုနာမည်ပေးရန်ကြော့ကြော့တွေကိုယ်တိုင်ကပင်ရွေးချယ်ခဲ့သည်ကီသွဲ့သည်တပြေးပြေးပို၍တည်ငြိမ်ရင်ကျက်လာသည်အပြူကြီးတယောက်လိုပုံစံမျိုးထွက်လာ၏ကိုလင်းနဲ့ကီသွေတို့ရဲ့ဖြစ်ပျက်ကိုမေ့လျော်သာပြုလာကြပြီ။အားလုံးဒီဘွားတဲ့တကူတို့ပြောင်းလဲခဲ့တယ်လို့ပင်။အီဇလန်ဒီဤတွင်ပြပါပြီဟူ၍ဖြစ်တင်သည်။တို့ရတွင်မဖြစ်ခဲ့။တနေ့ကိုလင်းတို့ပဲကျွန်တော်ကိုခေါ်ပြပြောသည်။မင်းတို့မလဲမိဘတွေမရှိကြတဲ့ကဦးလေးတို့ပဲမိဘတွေဆောင်းလျှောက်လာတာမဟုတ်လား။ဒါကြောင့်သူပြီးကျွန်တော်နဲ့ကီသွေကိုနေရာချထားပေးခြင်းကြောင့်ကီသွေပြပါများလည်းသဘောတူကြောင်ပြောလေသည်။ကျွန်တော်ယုတ်တိရမှုအံ့ဩသွား၏တည်တည်ချာချာတွေ့ကြည့်တော့အံ့ဩစရာမဟုတ်အင်ဂျင်ကပ်နေသောအမြင့်မြင့်တွေ့နေသောတဲ့အင်းနဲ့တဲ့အင်းသွေမျိုးသားချင်းလိုဝင်ထွက်နေသောတဦးကိစ္စတူအပြန်အလှန်ကူညီနေကြသောလူနှစ်ယောက်သည်တန်ရုံးစဉ်တွေ့ထားမိကြသည်မှာအမှန်ပင်ကီသွေကျွန်တော်ပေါ်တန်ရုံးစဉ်ညှိတွေ့လာခဲ့ကြောင်းကျွန်တော်သိသည်ကျွန်တော်ကတော့ကီသွေနဲ့ကြွကြော်ထွေးဘသူ့ကိုရွေးရမလဲဟုကိုလင်းအတွေ့အခက်နေချိန်တွင်ကျွန်တော်ကကြွကြော်ထွေးပဲတွန်းပို့ခဲ့သည်ဒါဖြစ်တင်ဖြစ်တဲ့သောစေတနာမှန်တကူတဲ့ကြောင့်လားတခြားကြောင့်ကိုရှိသေးလားဟုကျွန်တော်ကိုကျွန်တော်မကြာခဏတန်တရားဝင်မိသည်ထို့မြမကဘသူမှမသိသေးသောအကြောင်းတကူလည်းရှိသေးသည်လွန်ခဲ့သောစနေကျော်လောက်တုန်းကတရက်တွင်ကျွန်တော်နေမကောင်းသဖြင့်စေကန်းသို့သွားသည်စမ်းသက်ခန်းထဲမှာလူနာရှိနေသဖြင့်ကျွန်တော်အပြင်ကထိုင်ဆောင်နေသည်ကိစ္စမရှိပါဘူးတော့အပြူပေါ်ဝင်သားမှဒီလိုပဲဖြစ်တတ်ပါတယ်သိမပူပါနဲ့ Infront to Churamin PC လေးပါလေးဆက်လိုက်ရင်ကောင်းသွားမှာပါပြောင်းဝင်ရင်အတန်ကိုကြားသည်ခဏကြာတော့ထွက်လာကြသည်ကီသွေတို့မီနောက်တော့ကီသွေဟဲ့မောင်စုတို့နေမကောင်းဘူးလားဟုတ်ကဲ့ဟိုနင်းနေဖျားကျင်တယ်လို့ရှိနေလို့ကီသွေဘာဖြစ်လို့လဲဟုကျွန်တော်မမေးကီသွေကိုလည်းနှုတ်မဆက်မိကီသွေကလည်းနှုတ်မဆက်ဖြက်ခနဲ့တစ်ချက်ကြည့်ပြီးခေါင်းငုံသွားသည်ကျွန်တော်ရင်ထဲကဖူကနေဖြစ်သွား၏စိတ်ထဲမှာလည်းဒီကောင်မလေးမမြင်တော့တပတ်နှစ်ပတ်ပဲရှိအောင်မယ်ဒီရွယ်အတွက်မှာတော်တော်ထွားလာပါလားဟုတွေးမိ၏အဲ့ဒီတုန်းကလေးကဘာပဲလေမင်းလူဟန်တစ်မဂဇင်းအမှတ်1989